အလုံးမဲမင်္ဂလာပါကျွန်တော်ရဲ့ baseball reaction channel နဲ့ကြိုဆိုလိုက်ပါတယ်အခုညမှာကျွန်တော်ပြောပြချင်တဲ့သတင်းလေးကတော့မနေ့ကတော်တော်လေးနာမည်ကြီးခဲ့တဲ့သတင်းပဲဖြစ်ပါတယ်အဲ့ဒါတော့ဘာလဲဆိုတော့စစ်ဗိုလ်ချုပ်များကြီးတဲ့ Mayfair စစ်ဗိုလ်ကြီးတမ Grand Adama တထေးကျွန်းဟိုတယ်ပိုင်ရှင်ဦးကျော်လွင်နဲ့တထေး18ဦးနေအိမ်များကိုထိုင်းအထူးစုံစမ်းရေးအဖွဲ့ကဝင်ရောက်စီးနင်းပြီးပိုင်ဆိုင်ဦးများကိုချိတ်ပစ်ဆိုတဲ့သတင်းပေါ့နော်မနေ့ကလေးကပဲကျွန်တော်တင်ပေးခဲ့မလို့ပါပဲဒါပေမဲ့မနေ့ကကျွန်တော်မအားနဲ့ခုညမှာပဲတင်ပေးလိုက်တာဖြစ်ပါတယ်ပေါ့နော်အဲ့တော့အဲ့ဒီသတင်းကိုကျွန်တော်မင်းတို့ကပေါ့နော်ဒီပြည်မှာစစ်တပ်နဲ့ဘယ်လိုမျိုးဘယ်လိုမျိုးဆက်နွယ်နေတယ်လဲအဲ့တော့ဘာတွေထူးခြားလဲဆိုတဲ့တင်ကိုကြော်မင်းမင်းပြောထားတဲ့ဗီဒီယိုဖိုင်လို့ကျွန်တော်တစ်ချက်လောက်သွားကြည့်လိုက်အောင်နော်ကျော်လွန်ရဲ့ထိုင်းမှာရှိတဲ့ကုမ္ပဏီ28ခုကတော့ထိုင်းဝရဲ့ပြီးဆက်သွားပြီးတယ်ဝင်ဆက်ပြီးတော့ဆက်ရှိသွားပြီးတယ်ဘာဟုတ်လားဟုတ်တယ်ကျွန်တော်အဲ့ဒါနဲ့ကျွန်တော်တော့ဒီလောက်ပဲရက်ထားလိုက်တယ်အဲဒီကနေ့ February 3ရက်နေ့မှာတော့တရေရအကြီးကြီးထွက်လာတယ်ကြာကြီးကြီးထွက်လာအားပါလဲဆိုတော့တကယ်လည်းဟုတ်တယ်ကထိုင်းမှာနိုင်ငံခံထားတယ်တဲ့ဒီထိုင်းမှာနိုင်ငံခံထားတယ်လို့ပြောတာရေးကြတာပေါ့နော်တို့ဘာကြီးရအောင်ထိုင်းမှာထိုင်းနိုင်ငံထဲမှာရှိတဲ့ဟိုဟိုဟိုထိုင်းနိုင်ငံထဲမှာရှိတဲ့လုပ်ငန်းတွေအခုကြော်လို့ရဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတဲ့သူ့အပေါင်းလူ18ဦးကိုထိုင်းအာဏာပိုင်တွေကပြီးခဲ့တဲ့တရက်နေ့ကဟာမန်ထုတ်ပြီးတော့အေးသူ့ရဲ့ဟွာတွေဝင်စစ်တယ်ပေါ့နော်ထိုင်းသူ့စစ်မှန်ပွဲတွေကဒီထိုင်းနိုင်ငံဘန်ရန်ခရယာကျွန်တော်မျိုးပြည်မှန်ရောက်ပေါ်မှာရှိတဲ့အမှန်ငါမေကိုဝယ်ဆစ်စီရဲ့အဲ့မှာတော့ထိုင်းမှာထိုင်းငွေဘာဝင်တမိုးကြီးရံပြားပါချရှိတယ်ပေါ့နော်စသဖြင့်သူ့နဲ့ပတ်သက်ပြီးတော့ဆက်ဆက်ပြီးတော့လိုက်စစ်တာအခုအနေအား28နေရာတော့ရှိခဲ့တယ်ဆိုတာကျွန်တော်မိတ်ဆွေပြောရတဲ့ quantity တွေဟာကျွန်တော်မိတ်ဆွေပြောရတဲ့ဒါတွေကိုကျွန်တော်သာတရက်အဲ့ညကျွန်တော်ပြောလိုက်ရင်ကျွန်တော်ကြူပြီးဦးပါဗျာကျွန်တော်ကဩလို့ဟိတ်ဟို iron တခြားကိစ္စတွေရှိပြီးတော့ကျွန်တော်ဩလို့တက်သမရှိအောင်ထားရတာဟာတကယ်ဗျာကျွန်တော်တို့ပေါ်တော့တထင်းချုံကတထင်းချုံကကျုံးပိုင်ရှင်တထင်းကြီးဦးကျော်လွန်ရဲ့ဒါ time မှာရှိတဲ့လုပ်ငန်း28ခုကို time ရတဲ့ဘက်ဝယ်စစ်ပြီးတော့ဆက်စီသွားတာဦးကျော်လွန်ကတော့ဖမ်းမခံသေးဘူးဗျာသို့တော့ခဏပစ္စည်းတွေဆက်စီသွားတယ်လူ18ယောက်ကိုတော့ power run ထုတ်လိုက်တယ်လို့ power run ထုတ်လိုက်တယ်လို့သိရတယ်ဆိုတော့ဒီကိစ္စတွေအားလုံးကဒီကိစ္စတွေအားလုံးကပေါ်လာပြောတာထိုင်းဆိုးရကဒီလိုမျိုးတုတ်ဖို့တော့လက်လို့သမဲလက်မဲ့ပုံတော့မပေါ်ဘူးပြပြီးခဲ့တဲ့ရက်ပိုင်းကထိုင်းအာဏာပိုင်တွေကဗိုလ်ချုပ်ကြီးနဲ့အချိန်လူချင်းတွေ့တာနှစ်ချိန် online ပေါ်တွေ့တာနှစ်ချိန်သုံးချိန်ဒီထိုင်းအာဏာပိုင်ဗိုလ်ချုပ်ကြီးတွေကလာလာတွေ့ပြီးစကားပြောတဲ့ကိစ္စတွေဟာခုခုကြံတာတောင်းရည်တလားလို့ဆန္ဒပြဖြစ်အဲ့ရဒီခုခုကြံတာတောင်းတာလားလို့ဆန္ဒပြဖြစ်တယ်ဒါတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်တတိယမှာဒါပေမဲ့အသေးလေးတော့ကျွန်တော်ထပ်မပြောချင်သေးပါဘူးဒီလောက်ပဲကျွန်တော်ပြောပြစီတကယ်လည်းအဲ့တနေ့ကမှန်တော့တယ်မှန်နေတဲ့အတွက်ခိုင်မာတိကျနေတဲ့အတွက်ကျွန်တော်လည်းဒါတီးပြီးတော့ပြောလိုက်တာဖြစ်ပါတယ်အဲ့တော့ဒါတော့ဒါတော့ဟာတစ်ခုပေါ့ဗျာဟောအဲ့တော့ကျွန်တော်ရဲ့ဒီတင်ဆက်မှုကိုကျွန်တော်ဒီနေ့ဒီလောက်နဲ့ရပ်ပြတယ်ဘာလို့အချိန်ကျွန်တော်မရတော့ပြောင်းမှာရီဗျူးပဲအချိန်ကြီးရတော့ဟုတ်ကဲ့ဒါကတော့ကျော်မင်းမင်းကပေါ့နော်ဒီမနေ့ကအကယ်ဒမီပြေးပွဲမှာပေါ့နော်သူကတီချာမျက်စိတောက်တောက်ကြည့်ပြီးတော့အဲဒီဘယ်မင်းသားမင်းသမီးကဘလောက်နောက်ကျတယ်ပေါ့နော်ဘလို့ဖြစ်လဲနေတာထိုင်တာအဆင်ပြေမပြေပါဘူးသူကအားလုံးတောက်တောက်ကြည့်နေတာပေါ့နော်အဲ့တော့ဒီအကယ်ဒမီပြေးပွဲကိုလာတဲ့မင်းသားမင်းသမီးကိုသူဘလို့မျိုးပေါ့နော်ပြောထားလဲဆိုတော့ကျွန်တော်တစ်ချက်လောက်သွားကြည့်လောက်နော်လူကြီးတွေကအစိုးရရောက်နေတာတောင်သူတို့ကမရောက်လာနိုင်တော့တွေ့ရတယ်အချိန်နောက်ကျတယ်လို့လို့ပေါ့အစိုးရပါလာနေမှာပေါ့နောက်ကျတော့အများဆုံးတွေ့ရတယ်တော်တော်များနောက်ကျတော့တွေ့ရတယ်သူတို့ celebrity တွေမို့လို့ပဲတမင် stand ထွင်ပြီးတော့နောက်ကျသလားတော့ကျွန်တော်မသိပါဘူးဒါပေမဲ့ stand ထွင်ရလောက်အောင်လည်းကျွန်တော်ထင်တယ် celebrity ဆိုတာခဏကျွန်တော်နဲ့တာမန်လူရဲ့လူပါပဲပို့ပြီးတော့ထူးခြားနေပြီမဟုတ်ဘူးဒါပေမဲ့သူတို့ stand ထွင်နေဆိုရင်တော့ဒါအရေးကြီးတော့ပါလေ stand ထွင်တာမဟုတ်ဘူးတကယ်ပဲကားခက်ခဲတယ်လို့နောက်ကျတာအချိန်လေးတစ်ခုတော့နောက်ကျတာပြင်းစင်နဲ့နောက်ကျတာဆိုရင်တော့မှပဲနိုင်ငံတော်အစ်စ်ပွဲခန္ဓာကြီးကိုဒီလိုနောက်ကျတာအချိန်မလေးစားရရောက်တယ်လို့ကျွန်တော်တော့မြင်တယ်အချိန်တိတိကျကျလေးစားနိုင်တာချင်းမရှိတော့ဘူးတွေ့ရတယ်ဘုမမဆိုကြပါစို့အဲ့ဒီမှာအကယ်ဒမီထဲမှာဦးအောင်ခိုင်ကအချိန်3ချိန်4ချိန်မကလိုက်ပြီးအလုပ်လုပ်ချင်လို့ခေါ်တယ်ခန်းထဲဝင်မာတော့ဝင်မာတော့ဝင်မာတော့ဆိုတာ6နာရီလောက်ကစပြီးခေါ်တာနောက်လျှောက်ခေါ်တာမဝင်ကြဘူးလုပ်ပြန်ချင်ရင်ခန်းထဲကိုမဝင်ကြဘူးအဲ့လိုအပြင်မှာမီဒီယာတွေတရုံနဲ့အင်တာဗျူးတွေလုပ်တယ်ကျွန်တော်တို့အင်တာဗျူးတွေရောက်တဲ့ပြီကျွန်တော်လည်း view ရတယ်ဒါပေမဲ့ကျွန်တော်တို့ကတော့ limit လုပ်ပြီးတယ်ကြော်ပြီးတော့ view ပါဆိုတော့ဦးအောင်ခိုင်ကအချိန်ချင်းအချိန်ချင်းခါခါချင်းချင်းခါခါခေါ်နေတော့သူအတန်းသာဝင်သွားမယ်လုပ်ပြန်ချင်ရင်သူ့ကိုဂရုစိုက်တဲ့ပုံစံနဲ့အင်တာဗျူးမီဒီယာတွေကိုပဲအင်တာဗျူးဖြစ်တယ်တော့တွေ့ရတယ်ပြီးတော့တော်တော်နဲ့အခန်းထဲကိုပုံဝင်ရအောင်လူကြီးတွေကအခန်းထဲမှာဝင်ကြီးတွေပြည်တော်စုဝင်ကြီးတွေတော်စုဝင်ကြီးဒုတိယပုံစံဦးစိုးဝဲလို့ပြည်တော်စုဝင်ကြီးတွေပါဝင်တော်တော်များကြီးခဲ့တယ်ကအခန်းထဲမှာနှိုက်ဆောင်နေရတယ်လူမြတ်ရှင်တွေကတတော်တယ်ရောက်မလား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 နဲ့အပြင်မှာမီဒီယာတွေနဲ့ဖြည်းဖြည်းနဲ့ရှေ့ကိုမရောက်တော့ပြီးတော့ပုံစိုးသွားတာကဒလောက်ဟိုကအမှုပညာရှင်တွေတောင်မှသူကလုံးဝထိရှုပ်ချင်တာနော်အချင်းအခန်းအပေါ်ရ6နိုင်မှာစပါမို့လို့ဝင်ကြတော့ဝင်ကြတော့လို့အချင်းချင်းခါခါပြောနေတဲ့ဂျားတွေကတောင်းပေးနေတတော်များများကနောက်ဆုံး6နာရီ20အစိတ်လောက်မှာရောက်လာရင်ရှိပါတယ်ပြည့်ရရှိရှိပါတယ်ဥမာပြောပေါ့ဗျာပြည်သူတို့ကျွန်တော်တို့ဇနီးမောင်နှံဆိုရင်6နာရီအစိတ်လောက်မှာရောက်လာတာကျွန်တော်တွေ့ရတယ်ကျွန်တော်အမြင်ပြောတာနော်ကျွန်တော်နေလိုက်တဲ့နောက်မှာတော့ထပ်ရောက်လာတဲ့လူကိုကျွန်တော်မသိဘူးကျွန်တော်မျက်စိရှိတဲ့လူတွေကိုဖြတ်သွားတော့ကျွန်တော်မြင်လိုက်ရတော့ကျွန်တော်ပြောတာပါဆိုတော့အခြားလူတွေလည်းရှိပါတယ်ဆိုတော့ဥမာအထက်မှာထိုင်းဆောင်နေလူကြီးတွေကဆောင်နေပြီအ
ကယ်ရီပေးပွဲရဲ့အချိန်ခါကဒီကတ်သက်တဲ့ကာလရောကျော်လွန်တဲ့အချိန်ရောအာတက်မှတ်ထားတဲ့ကာလကျော်လွန်တဲ့အချိန်ရောလူမျက်ရှင်ကနောက်ဆုံးအချိန်ကျမှရောက်လာတယ်ဆိုတော့ကျွန်တော်တော့ပုံမှန်နဲ့ပြောရရင်တော့လူမျက်ရှင်ကအချိန်မလေးစားဘူးကျွန်တော်မြင်တာတစ်ချက်အချိန်မလေးစားဘူးနှစ်ချက်ကအချိန်မလေးစားဘူးနှစ်ချက်ကဘာလဲဆိုတော့အခန်းထဲမှာစောင့်ကြိုစောင့်နေကြရတဲ့ဒီဂုံဒီရှိလူတန်းစားများစွာကိုလေးစားတမှုထားမှုမပြတ်တာမပြတ်တာပြီးလို့ရှိရင်မီဒီယာတွေနဲ့ဖြည့်ရခါမှာလေမီဒီယာတွေတော်တော်များအများကြီးပဲလာပါတယ်ဆယ်လီဘရီတီမီဒီယာတွေရောနျူးစ်မီဒီယာတွေအများကြီးလာတယ်လာတဲ့ခါမှာမီဒီယာတွေနဲ့ဖြည့်ရခါမှာလေလူရွေးပြီးဖြည့်တယ်မီဒီယာရွေးပြီးဖြည့်တော့လေပတ်တွေ့ရတယ်ဥပမာစကြောက်လေနာမည်ကျော်တဲ့မီဒီယာဆိုချက်ချင်းဖြည့်လို့ထူတာပြီးတော့တာမန်မီဒီယာဆိုရင်ရှောင်ထွက်သွားတာပတ်တွေ့ရတယ်ဆိုတော့မျက်နှာလူမျက်နှာလူမျက်နှာရောမျက်နှာလိုက်မှုတွေလေလူရရှင်အချို့ရဲ့မျက်နှာလိုက်မှုတွေတွေ့ရတယ်ကဲနော်နုပညာရှင်များတော့မပြောခံပြီနော်တခါမှတော့မတွေ့ဘူးနော်ဒီနှစ်ကြာမှာပဲမှာကျွန်တော်မင်းကလုံးဝဆရာကြီးနော်နုပညာရှင်တွေတေချာတောက်တောက်ကြည့်နုပညာရှင်ချိုးရဲ့ဒီနုပညာရှင်ချိုးရဲ့နုပညာမီဒီယာတွေပေါ်မှာမျက်နှာလိုက်နေတယ်တွေ့ရတယ်ဆိုတော့နုပညာရှင်ချိုးရဲ့စိတ်နေစိတ်ဓာတ်တော်တော်လေးတော့ဒီပွဲကိုကြည့်ရင်ကျွန်တော်တွေးနေပြီးတော့စိတ်စိတ်ကျွန်တော်တွေးနေပြီးတော့သူ့ရဲ့စိတ်နေစိတ်ဓာတ်တွေအာဝါတင်စရာကောင်းတယ်ပြီးတော့ပုံနဲ့အပြိုင်မင်းသားမင်းသမီးတွေသူကရှေ့ရဝင်အောင်လို့ငါနောက်ကဝင်တယ်ငါရှေ့ဝင်မှသူကနောက်ကဝင်တယ်ဆိုတော့ပုံစံမျိုးတွေနဲ့နည်းနည်းလေးအဲ့ဒီလိုအချိုးလေးတွေတော့တွေ့ရတယ်ဆိုတော့ကျွန်တော်ကပုံနဲ့ပြောရင်ခြုံငုံသုံးသပ်ပါလို့ပြောရင်နုပညာရှင်တွေကိုပြီးတဲ့ Academy စုပေးပွဲတင်းမှာအချိန်မလေးစားမှုကတော့ကျွန်တော်လေးကျွန်တော်အားဝပါတယ်အချိန်တော့မလေးစားမှုအချိန်လေးစားမှုတော့မရှိဘူးအခမ်းအနားအစီအစဉ်ကျင်းပတဲ့ဇာတ်ရက်ဇာတ်ရက်မှာအချိန်သတ်မှတ်ထားလို့ရှိပါလိမ့်မယ်အဲ့တော့စီစဉ်တဲ့ဝန်ကြီးဌာနအနေနဲ့လည်းဒီဟာမျိုးတွေကြလို့ရှိရင်ပြက်ပြက်ကလုပ်ဖို့လို့လုပ်တယ်ချို့ရတယ်မသိရင်တော့သူက organizer လို့ပဲနော်သူတယောက်တည်းအကုန်လုံး sponsor ပေးပြီးလုပ်ထားတဲ့ပုံစံတိုင်းပဲအားလုံးလက်တိုက်ပြောနေတယ်မင်းတို့ကိုတတ်မှတ်ထားတဲ့အချိန်ကဘယ်လိုလဲ။အဲ့ဒီအချိန်ဒီမှာအခမ်းအနားမရောက်ဘူး။တကားပိတ်တယ်လို့မပြောမှာ။မဝင်တော့တော့ပြန်လှည့်ပြန်လို့ဆိုတဲ့ပုံစံမျိုးနဲ့အဲ့လိုရေးဝန်ပြတာလုပ်ဖို့လို့လူမျိုးလို့ကျွန်တော်မြင်နောက်မြင်ကြရတယ်။အဲ့လိုမျိုးပဲနဲ့လူပညာရှင်တွေဗလာမချင်းမရောက်မချင်းပေတေးပြီးထိုင်ဆောင်ရလာအောင်ကျွန်တော်ဒီလူပညာရှင်တွေဟာလူပညာရှင်တွေကကျွန်တော်တို့တာမန်ပြည်သူတွေနဲ့ခေါင်းတလုံးပူကြီးနေတယ်လို့မဟုတ်ဘူး။မဟုတ်ဘူး။တို့တည်ရမှာလားလူပညာရှင်တွေဆိုတာတို့တို့ကိုအားပေးတဲ့သူတွေကြောင့်ကတို့ဒီလူမျိုးနာမည်ကျော်ကြလာတာပဲရှိလို့တို့ရဲ့ profession တွေကလူပညာလို့တို့တို့ကျော်ကြလာတာဖြစ်ပြီးတော့တို့ဟာကျွန်တော်တို့အားလုံးကိုကျွန်တော်အားလုံးပြည်သူအားလုံးကလက်အချီးဥမော်နေရတယ်လို့ခေါ်လို့ကျွန်တော်ကလည်းထားတယ်။ဒါပေမဲ့တို့ကိုယ်တိုင်ပြည်သူလူထုကလေးစားမှုတစ်ချက်လေးစားမှုမရှိဘူး။အဲ့လိုပဲအခမ်းအနားကျင်းပရေးကော်မတီနဲ့တက်ဆိုင်ရာတာဝန်ရှိသူလူကြီးအကြီးအကဲပုံမှာလေးစားမှုမရှိဘူးလို့ကျွန်တော်တို့ကောက်ချက်ချတယ်။အဲ့တော့ဒီ celebrity တွေဟာရှင်းပြတဲ့အတိုင်းဒီမှာအခွင့်အထူးခံတွေဖြစ်နေတယ်။ပြီးတော့ကိုယ်ကပြီးတော့အချိန်မလေးစားဘူးပြီးတော့ကိုယ်ကိုတံမိုးထားအောင်မသိတစ်ဖက်လူမှာတံမိုးထားအောင်မသိဘူးဆိုတဲ့အချက်ကကျွန်တော်ဒီနေရာမှာထင်ရတဲ့မြင်ရတဲ့အချက်ပါအဲ့ဒါကိုတော့ကျွန်တော်အပြင်ပုံပေါ်နေပြောတာအဲ့တော့ဒီအကြောင်း celebrity ကြားလို့ဆွတ်စစ်ကုန်စီဆုံးမယ်ကျွန်တော်ပြီးမယ်ဘာကြောင့်လဲဆိုတော့ကျွန်တော်ဒီ celebrity အကြောင်းကျွန်တော်ဘာမှကျွန်တော်အကျိုးရှိရမှာရှိကျွန်တော်အကျိုးရှိဒီချက်က celebrity ကအချင်းချင်းတော့ celebrity ကပုံနဲ့ပြောရတော့ကျွန်တော်တိုက်ကြည့်ရဲ့ဟိုတံမိုးအကြီးအကျယ်ထားမယ်ကျွန်တော်ကလည်းမေးကျွန်တော်ပြောမဟုတ်ဘူးတပည့်တို့ကျတော့မဟုတ်ဘူးကျွန်တော် celebrity ကတာမန်လူတွေလူတယောက်ပါပဲတာမန်လူတွေလူတယောက်ပဲသူတို့ professional ကလူပညာလုပ်ကိုလူပညာရှင်ဖြစ်သွားတယ်လူပညာအလုပ်နဲ့လှုပ်ရှားတယ်သူတို့လူလှုပ်ရှားလို့လူပညာ Okay ဒါကတော့ဒီကျွန်တော်မျိုးပြောတဲ့သတင်းချက်လက်တွေပဲဖြစ်လို့နော် Sony ချိပေးသားသူရောက်ဆိုင်ကိုကျေးဇူးတင်ပါတယ်ခင်ဗျာနောက်ပြီးတော့ဒီပေါ်နဲ့ကျွန်တော်ပြန်တွေ့ကြမှာနော် Okay bye